ဒီကမ္ပဏီမှာဆိုကျွန်တော်တို့အစိုးရတွေကနည်းနည်းပြန်ရုပ်သိမ်းခိုင်းစစ်ရှင်းတာပေါ့နော်ဘာဖြစ်လဲဆိုကျွန်တော်တို့လေယာဉ်မြေတွေလည်းပဲမရှိသေးတော့ဒီကမ္ပဏီတွေပြန်ရုပ်သိမ်းမှကျွန်တော်တို့ပြန်အလုပ်ကပြန်လုပ်စက်ကန်စက်နည်းနည်းဆက်ပြီးမှာကျွန်တော်တို့အရင်တော့ရောက်မှအခြေတရားရှိရရှင်ရနေဆက်ရှိပဲလဲမတရသဖြစ်ဘယ်တည်းရောအစားစဲစဲဘေးပဲဒီဘက်ကဖြစ်တော့ဘယ်လဲမတရဖြစ
ဆိုင်ယန်နေရာများနဲ့ဒေသခံများရဲ့တောင်ရအုပ်ရင်များအတွင်ဝင်ရောက်လာခဲ့တယ်လို့ဌာနတိုင်းသားများကပြောပါရယ်။မြန်အုပ်ရင်များကိုမသိမ်းစေဖို့ဒေသခံများကတောက်ရောက်တင်ပြခဲ့ပေမယ့်အစိုးရမှလုပ်ပိုင်ခွင့်ပေးထားတာကြောင့်လာရောက်လုပ်ကိုင်ခြင်းဖြစ်ကြောင်းကမ္ပဏီဘက်ကပြန်လည်ပြောကြားခဲ့တယ်လို့သိရပါရယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးကမ္ပဏီတာဝန်ရှိသူများနဲ့တောက်ရောက်တွေ့ဆု
Myanmar Auto Corporation မှစာရင်းကိုင်းဒေါ်သူဆောင်ဝင်းကပြောပါရယ်2017မှာတော့ MIC ကနေပြီးခွင့်ပြုတာတော့တသိန်းလုံးလောက်ရရှိရပါတော့အဲဒီဟာအတိုင်းပဲဒီမှာလို့ဆက်လုပ်နေတယ်ဆက်ရှိသူတို့ဒီမှာလောက်ကိုင်းနေရွာသားတွေလောက်ကိုင်းနေတဲ့အားတွေလည်းခြံလက်ထားပြီးတော့ထားရတယ်လေအဲပြန်အပ်မယ်အခုမြေယာပြန်အပ်ဖို့ဟာတွေကိုလည်းသူတို့အပေါ်မှာစီစဉ်နေကြတယ်ဆက်ပြီးလုပ်ဖို့ဟာတွေကိုလည်းဆွေးနွေးပြီးတော့အတိုင်းပဲစီစဉ်နေတာတင်လို့ရှိပါတယ်နော်6,500ရေကရှိပါတယ်။နော်တို့အနေနဲ့အားတော့ပြောစုပြီးသားလေ။သူတို့ဟိုဒီရွာသားတွေအနေနဲ့သူတို့ပစ္စည်းသူတို့ဟာမှန်းနေဆိုရင်သူတို့တက်ဆိုင်ရာဌာနတွေကနေပြီးတော့တင်ပြပြီးတော့ပြန်ပြီးတော့ကြားလာမယ်ဆိုရင်ညီမတို့အနေနဲ့ဘာမှပြောပိုင်ဖို့မရှိဘူးလေ။သူတို့တက်ဆိုင်ရင်တို့အစီအစဉ်သူတို့ပြန်မလောက်ပါလို့လည်းညီမတို့ပြောထားပေးသားလေ။ပိုင်ဆိုင်ကြောင်းတော့နော်သူတို့မြေစင်းနေပါတယ်အဲ့လိုမျိုးဆိုသူတို့ဟိုဘက်ကနေပြီးတော့တင်ပြမယ်ပေါ့။မဆူရောက်တင်ရမယ်ဟိုကဆူရလည်းဟုတ်တယ်ဆိုလို့ရှိရင်ဆူရနဲ့တစင်ညီမတို့ပြန်ပြီးတော့သူတို့တခုခုတော့ပြောမှာပေါ့ညီမတို့ကလည်းဟိုကနေလာဒါကိုသွားလောက်ပါဆိုလို့ညီမတို့လာလောက်တာလေတနင်္လာနေ့တိုင်းဒေသအတွင်းစီအောင်စီမံကိန်းတွေကြောင့်မြေသိမ်းခံရတဲ့ဌာနေတိုင်းသောအများအပြားရှိခဲ့တယ်လို့သိရပါဗျ